မနေ့ကရှင်တိုင်ကစားခဲ့တဲ့အင်ဒိုနီးရှားလီဂါ1ပွဲစဉ်14ရက်ပွဲစဉ်2ပွဲအဖြစ်ဇေယျာထိတ်မှဦးဆောင်နေတဲ့မဒူရာယူနိုက်တက်အတင်းဟာဝင်းနိုင်ထွန်းရဲ့ဘော်နီယို FC တင်းနဲ့ရှင်ပြိုင်ကစားသွားခဲ့ပါတယ်။အဆိုပါပွဲစဉ်မှာဝင်းနိုင်ထွန်းကပွဲထွက်ကစားနမှာအဖြစ်ပါဝင်ခဲ့ခြင်းမရှိပေမဲ့လူစားဝင်ကစားနမှာအဖြစ်ပါဝင်ကစားသွားခဲ့ပါတယ်။ပွဲကစားချိန်28မိနစ်မှာတော့ဘော်နီယိုတင်းဦးဆောင်ဂိုးဆက်တင်ရရှိခဲ့ပါတယ်။ဝဲကစားချိန်39မိနစ်မှာတော့မဒူရာယူနိုက်တက်အတင်းချေပတ်ကိုပြန်လည်ရရှိသွားခဲ့ပါတယ်။ပထမပိုင်းမှာတော့တဖက်ကိုစီတည်ရရလာဖြင့်ဝဲပြီးနေခဲ့ပါတယ်။ဝဲကစားချိန်မိနစ်80မှာတော့ဝင်းနိုင်ထွန်းလူစားလဲဝင်ရောက်လာခဲ့ပါတယ်။ဝဲကစားချိန်85မိနစ်မှာတဖက်နောက်တန်းနေဂိုရမအမာကသစင်ဘော်နီယိုတင်အနိုင်ကိုရရှိသွားခဲ့ပါတယ်။ဝဲပြီးမှာတော့ဘော်နီယိုတင်းဟာမဒူရာယူနိုက်တက်အတင်းကိုငကိုတကူဖြင့်အနိုင်ရရှိသွားခဲ့ပါတယ်။ယခုပွဲစဉ်ပြီးမှာဝင်းနိုင်ထွန်းရဲ့ဘော်နီယို FC တင်းဟာ14ပွဲကစားထားရမှာရမန်28မှာဖြင့်အမတ်ပေးဇာရဲ့ထိတ်ဆုံးနေရာကိုရောက်ရှိလာခဲ့ပြီဖြစ်ပါတယ်။ဇာအထိတ်မှဦးဆောင်နေတဲ့မဒူရာယူနိုက်တက်အတင်းကတော့အမတ်ပေးဇာရဲ့ဒုတိယနေရာကိုပြန်လည်ရောက်ရှိသွားခဲ့ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။